ဒုံများတော်လှန်ရေးအသက်တွေပေါ်တယ်တနတ်တွေရှားတယ်မျက်ရည်တွေပေါ်တယ်ကိုချင်းစာစိတ်ရှားတယ်မျိုးပေါ်မှာတနတ်တွေပြပြီးချင်းချောက်လို့လက်ကလေးထောင်ပြီးတောခိုခဲ့တဲ့ကောင်တွေပါမင်းတို့ကပါဇက်နဲ့အလုံးရှုံမှလားတနတ်နဲ့အပြုတ်ဖြုတ်မှလားမတို့ကပုံကန်တွေတွေအမိန်နဲ့အာနာဆိုတာမတို့အမုန်းနဲ့ဝေါ်ဟာရတွေဥဆောင်မှုသာကောင်းပါစေမတို့ကတိုက်ရဲတယ်တည်ရဲတယ်ပြက်ရဲတယ်တက်ရဲတယ်ဘဆတရာစုရဲ့မျိုးဆက်သစ်ဟာဒီလိုဟေးလို့ခရဲရဲကျွေးကြော်ခဲ့ကြသူတွေလေတနက်ကင်ထားတဲ့ကောင်တွေကိုဓာတ်စီထဲထားတဲ့ပလင်းနဲ့ပေါက်ပြီးတော့ကြီးမကာတဲ့တံများကိုဒိုင်းလုခဲ့တဲ့ကောင်တွေပါအမေအိမ်မှာအသားဟင်းမပိုင်မျိုးမကြတဲ့ကောင်တွေကစခန်းမှာတော့အာလူးနဲ့အသားတို့ပဲကြဆန်းကိုအရေးသုံးဆုံးဆိုရင်တင်းနေငဲရတဲ့သူတွေတတိယနိုင်ငံလည်းမသိဘူးအနာဂတ်လည်းမရှိဘူးဟေတော်လန်ရေးပြီးမှအိမ်ပြန်မယ်လို့တန်ဋိဌာန်ခိုင်မာခဲ့တဲ့သူတွေဘာကြောင့်လဲဒီလူငယ်တွေကိုမှဘာကြောင့်လဲခေဆဆအာနာရှင်တွေကိုတွန်းလှန်ဖို့ဒီလူငယ်တွေပြင်ဘသူတွေတွေးရဲခဲ့ကြသလဲတော်လန်ရေးဟာတော်လန်ရေးမပီတိုင်လူငယ်ပီတာတဲ့လူငယ်တွေဘလောက်ထပ်ပြီးတော့ရှင်းရအောင်ပါလေ